lâu tiền này rồi rồi này chưa được bao nhiêu. À lâu thì đến cái này mới ra, giờ ra tiền nhà nhà phát đạt đi. Thà nếu bị đi thì đâu khi ít ra mà có cái đầu gì à, lúc đấy à. Giờ là nhà này, mấy ai giàu? Tao bị đến cái này. Biết rồi không? Biết rồi không? Biết rồi không? Dạ, dạ, biết rồi. Không gì cả. Đang có sự kế gây ra phí rồi mẹ lúc ra không phải được không? Sự kế gây lúc xưa đâu xa cả. Nhàn tốn dân xem con ngủ bia mẹ. Thì ra đi ra không phải được. Thì bác cả, chú gì à tốn ngủ được mập. Chú gì à nó? Chú gàm tốn ngủ bỏ ra. Thì bác cả, thì ra không phải được mất xe cả. Chú nhàn tốn ngủ được mập. Thì ra hay là thì cái này là gì vậy cả bà vậy? Chú gì à tung gì vậy cả? Ồ, trái lúc tiền của tiền nhân tung tiền này tết để cả trả về lúc chúng mà ra mà lấy lại cả trả lúc mà lấy xong, chẳng đây mà lấy bà vậy để đi cả trả nó. Hỏi đi này tung gì vậy cả? Thì cái đó mà đấy, sau đây tiền cái này này sao sửa chết cũng sửa được mập. Tao về đến khai ăn đi xa xa ra. Ô, tao về đến đi. Tên ra đi xa đi ra mãi. Chú gì à bác ăn đi ra. Chú gắm bác ăn đi ra. Chú nhắm bác ăn đi ra. Chú gắm bác ăn đi ra. Ô, tao về đến khai ăn đi xa. Chú gắm bác ăn đi ra. Lúc mà lấy xong. Mama. Bây giờ, giờ ra tiền nhà ra bắt đi. Giờ ra tiền khai này. Tiền nhà bắt đi. Chú bắt đi. Tiền nhà này chú bắt đi. Mama. Ồ, tôi gặp chú nhận bác ảnh như vậy là. Mà. Thế nên, giá về đến khả năng này chả cụ, chuyên nhà là bác ảnh, chuyên nhà này chú quả. Thế bác ạ? Dạ. Ồ, thế nên, giá về đến khả năng này chả cụ, chú gặp bác ảnh. Mà. Giá là chuyên nhà bác ảnh là. Chuyên nhà bác ảnh. Thế nên chú quả, bác ảnh chú rồi, mình ra yên lúc. Nam là gì, anh em chú đi là. Mà. Giá về đến khả năng này chả cụ, bác ảnh. Chú gặp bác ảnh. ရာဇင်ညာပါတိကရှင်ရာဩဌာနေတာသူရေကျော်မကွားနေကျော်ဒီလေးခုမြေသားမထိုးနေဒီလေးခုမြေသားမထိုးနေလို့ဘုရားသင်ပေးနေမှန်ပါရှင်းမလားရှင်းပါဆရာအေးသေးချာလေပုံစံလေးကြည့်ကြတယ်ဒကာရမတွေပုံစံလေးကြည့်ပါနော်ပုံစံလေးကြည့်ပါအင်းကြဘုရားလည်းလို့ပါမှာတော့မင်းလည်းရှင်ဩဘာပဲသင်္ခါရအနိစ္စကိုရာဇင်ညာပါတိနဲ့ကြည့်ရောမှန်ပါ အနိစ္စကိုပညာနဲ့ကြည့်ကြတာမှန်ပါတဘောကြပါကြပါအနိစ္စကိုပညာနဲ့ကြည့်အင်းတဏ္ဍပါဒါစလို့ခရီးကဟောမှန်ပါတဏ္ဍမှာပါကြလို့ပါသဗ္ဗေသဗ္ဗေသင်္ခါရအနိစ္စကိုသဗ္ဗေသဗ္ဗေသင်္ခါရအနိစ္စကိုပညာနဲ့ကြည့်ပါရုပ်ဘုံတော့မှန်ပါပတ္တိလို့ပါတော့ပတ္တိကရှုပါလို့မဆိုဘူးလားဟုတ်ပါဘူးဒါနဲ့ဓမ္မတွေကယုတ်နေလို့ရှင်းပြန် ညင်ပါမှန်ပါဒါဖြင့်သဗ္ဗေသင်္ခါရအနိစ္စဆိုတာသူကယုံနာနေရာအနိစ္စကြီးပဲလို့ပြောလိုက်မှန်ပါခရရခရရဟောမူကိစ္စသူကိစ္စဆိုလို့ဒါဟောမူကိစ္စပြလာမှန်ပါအဲ့ဒါကိုမင်းတို့ငါသင်ပါဦးမယ်တဲ့ရတာပညာရပါတိရတာကျင်တာနဲ့သူကဖြစ်ဖြစ်ပြတဲ့ခါနဲ့ပညာရပညာဖြင့်ပတ္တိရှိဥ်စွာရှိပါတဘောကြဒီဘက်ကဘာပါလိမ့်။ ဒါသူဘယ်ကနေရုံးတရားတော်မှာရှုခံရတာကဲသူ့ဘာလို့ရမလဲဖရာရတာရတာပညာရပတ္တိတဲ့ရတာကျင်သူကအရှုခံတဲ့ခါကျတော့ဖြစ်ဖြစ်ပြတဲ့ခါနိုင်တဲ့ပညာရပညာဖြင့်ပတ္တိရှုပါကွာလို့ပြလိုက်ပါမှန်ပါနိတိပါရိတော်မှာလည်းဒီတိုင်းလာတယ်လို့မှတ်ပါဒါဖြင့် တိတ်တိတ်ချင်းတွေ့မှန်ပါတဘောကြတိတ်တိတ်ချင်းတွေ့ပါတဘောပါကြမှန်ဒါမှမေ့လို့ရှိရင်ဘုန်းကြီးတရားဓမ္မတွေဒီလိုပြင်မရှိတော့ဘူးမှန်ပါဘုရားပေးတဲ့ကာထာကိုအလုတ်စင်နဲ့ပြပါတယ်မှန်ပါတဘောကြမှန်ပါဗျာပေးတဲ့ကာထာကိုအလုတ်စင်နဲ့ပြတယ်ခင်ဗျားတို့ဒီကာထာမရသေးတဲ့ပုဂ္ဂိုလ်ရအောင်လုပ်ရပြီဒီလိုဆောက်ပြတ်ချလိုက် ဘုရားပြေကြလားနှစ်နံပါတ်ဒါလို့နှစ်နံပါတ်ဒါလို့သုံးနံပါတ်ဒါလို့ဆိုတော့ဘုန်းကြီးကသူ့ပြောဖို့မလိုတော့မှန်ပါအင်းကြရကားရဲ့
ဒီကျင်းတွဲရခြင်းနဲ့ပါလားနာပါဘောတိတ်တိတ်ကျင်းတွဲရခြင်းနဲ့လို့ကျင်းဖြင့်နင့်နေကျင်းတွဲတာသွားကြဘူးမှန်ပါဘာပါလဲနင့်နေကျင်းတွဲတာကိုဓမ္မတို့သွားကြမှုဆိုတော့ခါကြဖြစ်နေတဲ့တွေတဲ့ယုတ်တာဘာပါလဲမလုံးဆိုတော့အထာနေဝင်တိဒုက္ခေလို့မလားနာပါဘယ်တော့သူကဓမ္မတို့သူကဒုက္ခေလို့မှတ်ပါနော်မှန်ပါ ရရှိပြီးရခါကြလို့ရှင်သူ့ကိုကွာတဲ့ဒုက္ခသစ္စာကိုရှုစမ်းပါမှန်ပါတပည့်ရတပည့်သူကနိဗ္ဗာန်တည်းမထဲသူကဒုက္ခေလို့မှတ်ပါမှန်ပါတပည့်ရသူကအဲ့နိဗ္ဗာန်တည်းကိုမှတ်ပါမှန်ပါညင်းွယ်အောင်ရှုသူဖြစ်ပြဒုက္ခသစ္စာကိုညင်းွယ်အောင်ရှုကွာမှန်ပါဖြစ်ပြဒုက္ခသစ္စာကိုညင်းွယ်အောင်ရှုကွာဒါကြောင့်ဒုက္ခေဒီဘက်ကနိဗ္ဗာန်တည်းနိဗ္ဗာန်တည်းဆိုတာနိဗ္ဗာန်နိုင်ညာ ဒုက္ခကိုပါလို့ရမလားနိဗ္ဗာန်ဒုက္ခကိုနိဗ္ဗာန်တည်းနဲ့တွဲပါဒုက္ခကိုနိဗ္ဗာန်တည်းနဲ့တွဲပါသဘောကျလားဟောတယ်နဲ့နေခြင်းတွဲနဲ့နေခြင်းတွဲရေဥစ္စာကိုဖြစ်ပြဒုက္ခသစ္စာပဲလို့ဒီကညင်းွေတယ်ညင်းွေရတဲ့ညာနဲ့ညင်းွေပြီးကြာမှရှုပါမှန်ပါသဘောကျလားဒုက္ခကိုပါလို့တွဲရမလားနိဗ္ဗာန်တည်းနဲ့တွဲပါ ဒုက္ခတိဆိုတာဘာဝရိဉာဏ်မှာရှုပ်ပါအဲညှို့ပြီးတာမရှုပ်ပါဟောဒီဖြစ်ဖြစ်ဒုက္ခတိဆိုတာကိုညှို့ပြီးတာမရှုပ်သဘောကျလားဒုက္ခကိုပါနဲ့လို့ရမလားသဘောကျလားဒုက္ခကိုနှိမ့်နေရှုပ်ပါသဘောကျလားဒါကြောင့်မှမနဲ့လဲတာသဘောကျလားဟောဒါဖြင့်နှိမ့်နေခြင်းပါလားမရပါဘူးနှိမ့်နေခြင်းတွေပါတဲ့ဖြစ်ပြဒုက္ခတိဆိုတာပဲလို့ဒီဉာဏ်မှာရှုပ်ပြီးပါ ဘယ်လိုခြင်းနေရောက်ပြရမလို့ဆိုရင်ညှင်းွေလေးတောင်ရှုပ်ပေးမှန်ပါဘုရားဒါကဖြစ်ပြနေအောင်ကြည့်ဒါကြောင့်ဒီရိစ္ဆာကဒုက္ခသစ္စာကိုမုံအောင်ကြည့်မှန်ပါဘုရားဒါကဘာသစ္စာဒုက္ခသစ္စာဒါကဘာလို့ပါဘုရားဘုရားဘုရားကြည့်ဆိုတော့မုံညာဖြစ်ပေါ်လာပြီးတောင်ကြည့်ပါမှန်ပါဘယ်လိုကြည့်ရမုံညာဖြစ်ပေါ်လာပါဘုရားဟောဒါဖြင့်ဘာလိကံနဲ့ခရိတ္တကဒီဘက်ကဘာလဲဒုက္ခဒီဘက်ကနိဗ
သဘောကျတယ်ဘာနဲ့ဘာတွေ့ရရှင်းလို့တရားဓမ္မနော်အဲဒါဒီတော့ကတော့ဖြစ်တဲ့နေရင်တော်ပါပြီဒီကြတော့ဖြစ်ပြသွားတဲ့ဒုက္ခသစ္စာဆိုတာမင်းကမှတ်ပြီးဒီကရကညင်းတော့မရှိပါဘူးသဘောကျဖြစ်ပြပါသစ္စာအဲ့ဒါပဲဖြစ်ဘယ်လိုဖြစ်ရမကြည့်ရဘူးညင်းတော့မရှိပါဘူးကြည့်ပါပါကြည့်ပါဒါကြောင့်ဒုက္ခိနိဗ္ဗာန်သဘောကျဒီဘက်ကတော့သဗ္ဗိသာသနာ့ဒီဘက်ကသာသနာ့ဒီကြတာဘယ်လိုပြောမလဲဒုက္ခိပြောင်းလိုက်ဒီကြတာသိပြီအဲဒုက္ခသစ္စာဖြစ်တဲ့ဒုက္ခသစ္စာရင်းရောဖြစ်ပါဘောကြည့်ပါသဘောကျကြပါဩော်ဒါဖြင့်တဏ္ဍပတ္တိကလည်းသတိရှိရင်ဖြစ်တဲ့နေတဲ့ညာမမနဲ့နံပါတ်ကဖြစ်ပြမုံတဲ့ညာဖြစ်ပြဒုက္ခသစ္စာကိုမုံတဲ့ညာဟောမုံညာတဲ့ဒကာဓမ္မတွေရိပ်နေတယ်ပြောပါဒါဘုရားကမူတဲ့ညာ30ကိုယနေ့ပြန်ပြညာ30ကိုကျတာယောပါရီတော့မလည်းတရားမရှိပါနဲ့တို့ဆိုဒီခါရကလူရများလို့ဘုန်းကြီးကဒီခါရကသုံးချပေးတယ်နော်လူရများလို့လို့မှတ်ကြပါတော့နေဒကာဓမ္မတွေကပြန်မုံပြီဗျာမုံလို့ရှိရင်ဖြင့်ဒီပြေဒုက္ခသစ္စာကြီးတပည့်တော်ပြေမုံနေပြီဗျာကြည့်ရတာမုံညာမဖြစ်တော်တော့ကိုတန်းနေပြီဗျာမုံနေညာတော်တန်းပါပြီဆိုလို့ရှိရင်ဖြင့်ကွာတဲ့မင်းတစ်ဖြင့်တက်တာပေါ့ခုနမနဲ့ပြီနဲ့နေချင်းပြောရကြပါလားဘုရားတရားဓမ္မတို့နဲ့နေချင်းဒုက္ခင်းနဲ့ဘာနဲ့တွေ့ရအနိစ္စနဲ့ရတာပြကြပါတိနဲ့တွေ့ဒုက္ခနဲ့အဲဖြစ်ပြဒုက္ခသစ္စာပဲတဲ့အဲ့ဒီဒုက္ခသစ္စာနိဗ္ဗာန်ညာပြောင်းပွားပါသဘောကျလားဩဒုက္ခနဲ့နိဗ္ဗာန်ကြီးနဲ့တွေ့ရှင်းကြဒုက္ခနဲ့နိဗ္ဗာန်ကြီးတွေ့ဒီလိုတွေ့ကြပါတယ်ခရမတို့ကဲဒါဖြင့်ရှင်းသင်ပြကြပါဦးလို့ခရမတို့ဒီခါတိုင်းကုန်သွားနော်အော်တစ်ပြီးမှနှစ်လောက်ပါလားနှစ်လောက်မှာပါလားဆိုတာကိုသုံးတဲ့တရားမှန်ပါဘူးတိရကိုမရောက်ဘဲနဲ့နှစ်ကိုမလုပ်ပါဘူးမှန်ပါဘူ
ဒီပြမမြင်ပဲနဲ့ဖြင့်ဒကာရမတို့တဲ့ဒုက္ခသစ္စာကိုဘယ်တော့မှမရှိပါဘူး။မှန်ပါဗျာ။တပည့်ရ။ဒီပြမမြင်ပဲနဲ့ဒုက္ခသစ္စာမရှိနဲ့။သူပါရိတော်ကကြည့်ပါလား။သဗ္ဗေသင်္ကာရအိဋ္ဌဆိုတော့ဖြစ်ပြ။မှန်ပါဗျာ။ယရပညာပတ္တိ။ဒါကပညာနဲ့ဖြစ်နေမယ့်အမဲ။ဒီလိုမဲအားရပါလားလို့ဆိုတော့မညာဟာတဲ့အလိုလိုတက်ပါလေ။မှန်ပါဗျာ။ဒုက္ခနိဗ္ဗာန်ကြီးဖြစ်လာပါလေ။သဘောကြ။ဒုက္ခိဖြစ်တဲ့ဒုက္ခသစ္စာနဲ့နိဗ္ဗာန်တိမင်းကြီးဝဲတဲ့ညာပေါ်ပါလိမ့်မကွာ။ဘုရားဟောပါလား။ရှင်းပါလား။ရှင်းပါလား။ရှင်းပါ။ဩော်ဒါဖြင့်တိညာရှင်နှိညာရှင်ဖြင့်တို့ပိုင်ပြီလို့ဘုန်းကြီးဓမ္မတွေသုံးပြည့်ချပါ။မှန်ပါ။ပိုင်ရသေးလား။ပိုင်ပါ။ပိုင်ပြီတဲ့။ကဲ။ကုန်ကြလို့ရှင်ခမည်းတော်မက်ဆိုက်ပြီလို့ပေါ့။မှန်ပါ။ကုန်ကြ။မက်ဆိုက်ပါ။အဲ့တော့အရဟံဝိနည်းဒုက္ခပြီးသွားပြီ။မှန်ပါဗျာ။ဝိသုဒ္ဓိယာဧကမကောဒီဘက်ကပါပါလေ။ဝိသုဒ္ဓိယာဒီဘက်ကဧကမကောဝိသုဒ္ဓိယာဆိုတာကိလေသာညူမယင်ကြီးကျဲတော့မှာစင်ကြယ်တာကဝိသုဒ္ဓိဆိုတာနိဗ္ဗာန်ဆိုတယ်။မှန်ပါဗျာ။ဝိသုဒ္ဓိယာစင်ကြယ်တဲ့နိဗ္ဗာန်ပဲ။မေကောဟိတုရောက်ကြောင်းပဲ။ဟောရတာမကသက်သာလားဖြစ်တယ်။မှန်ပါဗျာ။သဘောကျလား။ဒါဖြင့်ဒီဘက်ကပါပါလေ။ဝိသုဒ္ဓိယာဒီဘက်ကဒီဘက်ကဒီဘက်ကဩော်ဒါဖြင့်ဒီညာပြီးလို့ကျင်ကွာတဲ့မဲ့ညာပေါ်နိဗ္ဗာန်မင်းနဲ့မဲ့ညာပေါ်တာပါပဲတဲ့မင်းတို့ဘာမှဆက်ချင်းမနေပါနဲ့တော့သိချာဟောတာဘယ်သိချာဟောသေးဘူးလားဟောတာတကယ်တော့ဒီဘက်ကပါလေဒီဘက်ကဒါဖြင့်ဝိသုဒ္ဓိယာစင်ကြယ်သောနိဗ္ဗာန်တို့မဲ့ကောရောက်ကြောင်းတရားဖြစ်လာပါပြီ။မနုဿန္တကိုမက်စ်ဖြစ်ပါပြီ။ဒါရီမက်မဖြစ်သေးဘူး။ဝိပဿနာမက်ဒီနှစ်ခုကဒါကလောကုတ်တရားပဲ။ရှင်းမလား။မက်တော့မက်ကြီးပဲတဲ့မက်သုံးရှင်း။ဝါပါ။ဒါရင်ဘုန်းကြီးထောက်ပြမှာခင်ဗျားတို့ကပါဠိရောလိုက်။ဒါဒီနည်းကဒီဥစ္စာအရေးကြီးပြောတာပဲ။အော်ဒီညာမေးဒီညာတဲ့ရမယ်။ဒီညာမှုမှဒီညာတဲ့ရမယ်ဆိုတဲ့ညာရှင်လည်းပါတော်ပြီဆိုတော့သဘောကျ။ကဲဒီထောက်လိုက်တယ်ဘယ်နဲ့ရကြသာမန်ပါဘုရားကဲဒီထောက်လိုက်တယ်သာမန်ပါဘုရားဟောဒါဖြင့်စိတ်ရဲ့ကိုပညာနဲ့ကြည့်ပြောတာသာမန်ပါအနိစ္စာကိုပညာနဲ့ကြည့်ပြောတာရှင်းပါပြီကဲဟောဒါဖြင့်စိတ်ရဲ့ဉာဏ်ကြီးမြန်မာလိုပြန်လိုက်တော့သာမန်ပါတပည့်ကြစိတ်ရဲ့ကိုဉာဏ်ကြီးဆိုတာဒီအောင်ကျင့်တတ်ပါဘုရားဒီဥစ္စာဘာပါလဲဘုရားဒီပြာဒုက္ခသစ္စာဘာမဟုတ်လားအာရဏတဲ့ကြာအဲ့ဒါဘယ်လိုပြောမကြည့်ရအောင်ဩော်ဒါဖြင့်ဈိပ္ပယ်ကိုမောင်းအောင်သဘောကျလားသင်္နာမကဈိပ္ပယ်မြင်အောင်မကြည့်ရအောင်နိဗ္ဗာန်ဘာတော့ဘာလို့ရောဟောကြည့်ရမယ်ဆိုတဲ့သဘောပေါ်လားပေါ်ပါအင်းဘုန်းကြီးကပြောတာကဘုရားကဟောတာဟုတ်ပါဘူးအေးဒါပြန်ထောက်ပြန်တယ်ဒကာတော်မတို့ဘာလဲဒုက္ခဒုက္ခဒီဘက်ကအဲဖြစ်တဲ့ဒုက္ခသစ္စာကိုလည်းကြီးငွေအောင်မိမိနိုင်ညာပေါ်ပြီးပါကြီးငွေလာပါလိမ့်မယ်။ဒါဖြင့်ဒီညာပြီးမှဒီညာတဲ့ရှင်းရတော့ဟေးဒီဘက်ကပါတဲ့ဝိသုဒ္ဓိဝိသုဒ္ဓိယဆိုတာတရားကိုကောက်လို့ပြောပါပါလိမ့်။နိဗ္ဗာန်စင်ကြယ်တဲ့နိဗ္ဗာန်ဒီဘက်ကပါတဲ့မေဃောနိဗ္ဗာန်နဲ့မဲ့နဲ့ကျွဲပါကွာရင်းနေပြလားညီငွေလာလို့ရှိရင်လေနိဗ္ဗာန်ဉာဏ်နဲ့မဲ့ပေါ်ပါညီငွေပြီးတဲ့အထုံးကြလို့ရှိရင်ဘာပေါ်လဲနိဗ္ဗာန်မြင်တဲ့မဲ့ပေါ်တာလေသဘောကျဘယ်ကဒီဘက်ကဘာပါလဲဝိသုဒ္ဓိယဒီဘက်ကဩတော့ကမိုင်းနာရှင်းမိုင်းနာရှင်းပါတခါလဲလာပြန်ဒါဖြင့်ငရဓမ္မတို့ဒီပါရိတော်နဲ့ဒီအခုပြထားတဲ့အခြေအနေနဲ့ဖြင့်မေ့ပြန်ရှိသေးရဲ့ကဲဒါဖြင့်ထောက်ပြန်တဲ့ဃာရမတို့ဗါတဲ့ဒီဘက်ကတောင်းမိတာတော့ခုပါရတော်ဆင်းတယ်ဃာရရနေတယ်ဒီဘက်ကဗါတဲ့သစ္စာဒုက္ခသစ္စာအဲ့ဒါဘာလို့วะညင်းငြောင်ကြည့်ပေးกว่าသဘောကျညင်းငြောင်ကြည့်ဖြစ်တဲ့ဒုက္ခသစ္စာကိုညင်းငြောင်ပါဘီဗျာဆိုလို့ရှိရင်အိုညင်းငြောင်မဲမပူနဲ့တော့ဗျာကဒီဘက်ကဗါတယ်လို့ဝိသုဒ္ဓိယဆိုတာဘာပါလဲ။ဟုတ်ကဲ့။သဘောကျ။ဒီဘက်ကဘာပါလဲ။ဟ
ဲဆိုတာဟောနိဗ္ဗာန်မြင်နေမဲ့ပေါ်ပြီกว่าသင်္ကြန်ဒီကြီးလို့ပြီးလို့ရှိရင်နိဗ္ဗာန်မြင်မဲ့ဟာမင်းတို့အလိုလိုပေါ်လာတာမှန်ပါဘူးကြီးလို့ပြင်ပေါ်တော့ပါဘာမှမင်းတို့ဆူတောင်းနေနေရိပ်ရလားမှန်ပါဒါဖြင့်ဘုရားတရားဓမ္မတွေဒီကကံနဲ့ဒီအရှင်ကိုတင်ကြလို့ရေးခိုက်တာမှန်ပါဟောတို့ဒီဘာသာလို့ကဘာလို့ဆိုတော့စိတ်သာလို့မှန်ပါတဲ့ကိုဒါလည်းရင့်ကျက်လာလို့ရှိရင်ခမည်းတော်ကမတက်ဘူး။သူ့ဟာကလည်းနှစ်ဖြစ်လာတယ်။မှန်ပါဗျာ။ဒီဟာဖြစ်တဲ့ကမုံညာကျက်လာပြီးကြတာဒီမုံညာပေါ်လာတယ်။မှန်ပါဗျာ။ဒုက္ခဒိဋ္ဌာဖြစ်ပြီးမုံညာပေါ်ပြီးဟုတ်ပါဘူး။အဲဒီမုံညာရပ်လာလာလို့ရှိရင်ခမည်းတော်ကငါရှိတဲ့ဦးမလို့မလုံးနဲ့။သူ့ဟာကညာကတက်လာပြီးကနိဗ္ဗာန်မြင်တဲ့မဲ့ပေါ်လာပြီ။မှန်ပါဗျာ။ခမည်းတော်ဘာမှမလုပ်နဲ့။ဒီတိုင်းသာလုပ်။ဖြစ်ဖြစ်မြောင်လာလို့လုံရင်မတက်ရင့်ကျက်လာရင်ဖြစ်ဖြစ်ပေါင်းလာတာတော့တော်ကြရဲ့ဖြစ်ပြမုံညမကနဲ့ပြေရှုနေတတ်ပြေရှုရှုလိုက်တဲ့အခါကျတော့ရှင်ရှုရင်မကနဲ့ဒကာရမတို့တဲ့ဟောဒီမဉ္ဇဏ်ပေါ်လာပြီးနိဗ္ဗာန်တွေ့တာခင်ဗျားတို့ကဘာမှခရုမတိုက်ပါနဲ့တိညာရဲ့အောင်လို့ရင်ဘာဖြစ်မလဲနိညာရဲ့သွားရင်ဒါကရင်အောင်ဆိုတာကတော့ဒကာရမတို့ပွားများလိုက်ပြီးတယ်တော်ကြရဲ့ဒါဖြင့်ဒကာရမတို့အော်လုံးစင်တာကပါလားဆိုတာသဘောကျပါပါဘာကတော့လဲလုံးစင်တာအဲခင်ဗျားတို့ကရှင်မမတ်တဲ့ကာကပြင့်လို့ခဲနေတာသဘောကျအလုံးစင်ကာကကိုရှင်မမတ်တဲ့အင်္ဂလိပ်နဲ့ကာကသုံးချနေတဲ့တဲ့ခင်ဗျားတို့ကတော်တော်ကိုခဲရင်ဖြစ်ပြီးကာကနေတာတဲ့ရှင်စစ်ဓာတ်နဲ့ညွတ်တာရမုံနိုင်နဲ့လားဒီကတော့ကြည့်လာကဲတော့ပြန်ထောက်ပြီဒီကကလေးရကြရအောင်ဒီဘက်ကကောင်းပြီဒါရင်ဘာဖြစ်မလို့ဆိုတော့ခင်ဗျားကဒါထောက်လိုက်ကြဟုတ်ပြီဒီဒုက္ခသစ္စာဖြစ်လာမယ်တဲ့ဖြစ်ပြဒုက္ခသစ္စာလို့အရင်တော့ကဖြစ်ပြကြတယ်မဟုတ်ဉာဏ်ရင်ကတော့ဟောဖြစ်ပြဒုက္ခသစ္စာပါလားလို့သူ့ဟာသူဒီဘက်ဘာလာဖြစ်ဟောကြီးကွဲတဲ့ဉာဏ်ပေါ်လာဒီဘက်ကဉာဏ်ကြီးပါဒီဘက်ကညာ30ဟုတ်ပါဘူး။ဒီဘက်ကအရှုက30ဟုတ်ပါဘူး။ဒီဘက်ကဒီဘက်ကရှုက30တဲ့ဒါဘုရားသူမသွန့်တဲ့သဘောလေးဆိုတာပေါ်သေးဘူးလား။ဟုတ်ပါဘူး။ကဲထောက်ပြန်ပြီဃာရမရေ။ဝိသုဒ္ဓိယဝိသုဒ္ဓိဆိုတာစင်ကြယ်တာ။စင်ကြယ်တာဆိုတာဘာလဲ။နိဗ္ဗာန်။နိဗ္ဗာန်ဆိုတာကိရိယာမြင်မဲ့နေသေးတယ်ပါသေး။ဟုတ်ပါဘူး။ဒီဘက်ကဘာလဲ။အော်စင်ကြယ်ရမယ်နဲ့စင်ကြယ်တာကိုမဲ့မဉဏ်ကမြင်ပြီကွာသဘောကျလားတော့ဒီကဖြင့်တိကိုအားထုတ်လို့ရက်ပိုင်းပါဖြစ်မယ်နှစ်ပြစ်ပါနှစ်ရက်ပိုင်းသုံးပြစ်ပါသုံးပြစ်မယ်ဆိုတော့ရွတ်တို့လောက်ကဘုရားခင်ကိုရမေကြီးကဘယ်လိုလုပ်ဆိုလို့ရှိရင်ဖြင့်ဣဒ္ဓကမေဝအနုကမ္ပသပတ္ထုကိစ္စယေရဓမ္မတွေကတရားဟုတ်ကိစ္စတတ်ကိစ္စဣတောပရပနာဟောဒီစီကျောင်းနဲ့၌ပฏิပတ္တိယရှင်းမှုကိစ္စကြီးကသာဝကနာကုသယနာတဲ့ကဓမ္မတွေကိစ္စံကိစ္စပဲကျင့်မှုရတဲ့သိကျင့်မှုလည်းခင်ဗျားတို့ကိစ္စမှန်ပါဘူးနှိမ့်ကျင့်မှုရောသိကျင့်မှုပါအဲသုံးရဖို့ပါမှန်ပါဘူးခင်ဗျားတို့ကိစ္စကြီးပဲတဲ့ယနေ့သုံးကိစ္စဟောပါတယ်မှန်ပါဘူးဒါဖြင့်ဖြစ်ပြမယံကြီးဖြစ်ပြမောကြည့်ရပါဘူး။အဲဖြစ်ပြဆုံးဖြစ်တဲ့နိဗ္ဗာန်မြောင်ဘာလို့မှတ်ရတာဘာဝိတ္တပိဋကမှန်ပါဘူး။ဘွာဒီမက်ကဘွာပါပဲ။ဒီမက်ကတော့ဘွာပါပဲ။ဘွာပါပဲဆိုတော့တို့ဆိုဒီမက်ကတော့အချိန်ပေါ်ရင်ပြီးတာပဲ။ဘွာရပါလေ။စစ်ပါဘွာရမယ်။နှစ်ပါဘွာရမယ်။သုံးကြတယ်အချိန်ပေါ်ရတဲ့နိဗ္ဗာန်မြောင်တော့။မှန်ပါဘူး။သုံးကြတော့မဘွာရဘူး။ဒါပြန်မက်ရတဲ့ကဘာဝိတ္တပိဋကနဲ့ဘုရားကဟောတာကဘယ်မဲ့ဟောပါလိမ့်မလို့ပြောမှာ။အော်သင်းတဲ့နဲ့ဟောတာ။သုံးသုံးမဲ့ဖြစ်ကြတော့ပွားရတာဒီချင်းပေါ်တာ။ရှင်းမလား။ဒါပြန်မဲ့ကဘိညာသကိမတာသဘိညာသကိမတာဆိုတဲ့အတိုင်းချင်းသာပေါ်တယ်ဆိုတဲ့သင်္ခေတမရပိုင်သဘောကျဖို့ပါ။ပွားရတာကတက်မှာပွားရတာ။နဲ့မှာပွားရတာ။ဒါပြန်ဒကာဓမ္မတက်ပွားရတာလေတဲ့မကြဘူး။ဥပမာပါ။ဘုန်းကြီးရှင်းပြပါခင်ဗျားတို့အိမ်ရှိမှာမကောင်းဤဌာနဉာဏ်ရည်ရယ်ပေတိုင်းဉာဏ်ရည်ရယ်ဆိုတာဟုတ်ပါဘူးပေတိုင်းဉာဏ်ပေက
ကတော်နေမှာကြာလာပြန်ပြီကိုရင်ရှိမှာကိုလမ်းကကြီးသွားတယ်ပြန်မှာကြာလာပြန်ပြီဆိုတော့အိဋ္ဌာရကြီးငင်းနေတယ်ဆိုတော့ဆယ်ရောင်းလောက်ရှိတဲ့အခါကျတော့ဒါကြဲကိုအိမ်ကလည်းဒီလမ်းပဲမျက်နာမူကြကိုကလမ်းပဲဆက်ထိုင်တော့မမြင်ခြင်းပဲမနေရမြင်ရမှာမှန်ပါဘာမြင်ရမှတဲ့ဒီမသာကြီးကမုန်းတယ်ဒါကြဲဘယ်နဲ့ကြောင့်မုန်းပါလဲဘုံဒီမသာကိုမုန်းတဲ့ဘောဖြစ်လာပါလေလုံမဲတော့ဘယ်နဲ့ဖြစ်လဲမြင်ပါများလို့သဘောရဘယ်လိုရောက်ပါလဲအဲသိတဲ့မြင်ပါများရဲ့မုန်းနေတာလာတာပဲဒီပြေမြန်မာမြားရဲ့မလာပါနဲ့မရပါဘူးမရပါဘူး။ကောင်းကြီးကပြန်အော်နိဗ္ဗာန်ပတ္တိကလို့ဆိုလို့ရှိရင်ကိုဆူတောင်းယူရတာကတိတ်ကိုမြန်မာမြားလို့နှစ်ဖြစ်တာ။တိတ်ကိုမြန်မာမြားဖြစ်တော့သိကြလိုက်ကြတယ်အာရမတိတ်မြန်မာမြားလို့နှစ်ဖြစ်ပါပါ။ရှင်းကြရှင်းပါဘယ်လိုပါလဲတိတ်ကိုမြန်မာမြားဖြစ်တာတိတ်မြန်မာမြားလို့နှစ်ဖြစ်တာဆိုတာသိကြရပါဘူး။ဒါဟုတ်လားကဒီမုံရနေမယ်အင်္ဂါရလမ်းပဲလဲဆောက်တယ်ဒိဋ္ဌိနဲ့မျက်နာမှုကြရာမရှိတော့မုံရနေပဲမြင်နေရတယ်မြင်တော့ဒီမြင်တဲ့ဉာဏ်ဒီဒကာတော်ရတနာဝန်းထဲမှာပြောင်းသွားတယ်မသာမရှိတာစိတ်ပါတော့တယ်ဒီဉာဏ်လာတော့လားသာအဲ့ဒါဒီမှာစင်ကြဲတာလာတော့ဘာသာမရှိတော့ဒါပြအမတံမသေးရာမံဒီနိဗ္ဗာန်ဖြစ်တော့ဆိုတော့မသေးလိုက်ဆိုတယ်မတွေ့သေးဘူးလားတွေ့ပါနိဗ္ဗာန်ဆိုတာအမတ္တလို့မဆိုကြဘူးလားဟုတ်ပါဘူးအဲ့ဒါနဲ့အစင်ကျယ်လေးလက်စင်ကျယ်လားစင်ကျယ်ပါဘူးဒါပြန်အသုဘလားသုဘလားသုဘပါအဲသုဘဖြစ်သွားတော့ဒီကိုကမြင်ရတာမုန်းနေတဲ့အတွက်ဒီကိုမကြည့်ကျင်တော့ပါဘူးဒါကြီးကိုတွေ့ကိုမတွေ့ကျင်တော့ပါဘူးဆိုတဲ့ဉာဏ်အတက်မှန်ပါဘူးဘယ်မှာဉာဏ်အတက်မတက်လားတက်ပါဘူးဒီကောင်ကလည်းလည်းတကယ်ဒီဥစ္စာဘွားနဲ့ပေါ်တာဝိသုဒ္ဓိယာမဲ့ကောတာဖြစ်ဒဂရမရရေးမိဝိသုဒ္ဓိယာဆိုတော့ဘာပါလဲနိဗ္ဗာန်သင်္ကြရနိဗ္ဗာန်ဝိသုဒ္ဓိယာဆိုတာသင်္ကြရသင်္ကြရနိဗ္ဗာန်နဲ့မဲ့ကောနဲ့သွားဆွဲတာအချိန်ပေါ်ဒီညာပေါ်ရင်တော့ဒီနိဗ္ဗာန်ပေါ်ရင်ဒီညာပေါ်တာဒီညာပေါ်ရင်နိဗ္ဗာန်ပေါ်တာသူတို့ကကြည့်ရင်လေသဘောကျ